ဒီအကယ်ပြုတ်ဘက်ကိုတော့အားလုံးမြင်နေတယ်လူကျုပ်လူကျုပ်ကဝန်ကြီးဇိုးဝင်းပေါ့နော်သူကလည်းတက်တယ်မင်းကြီးကအဲ့တော့လူကြီးတွေကတော့ညနေ6နာရီတည်းကလာဆောင်တယ်ဝန်ကြီးတို့ဆိုညနေ9နာရီခွဲတည်းကလာဆောင်တယ်တော်ဆရာကြီးကြီးတွေတော်တော်များလာဆောင်ရင်လောကသားတွေကတချို့ကြီးကြီးတွေလာဆောင်တယ်ဆိုတော့ဒါပေမဲ့၄စားတံပိုးထားမှုပိုင်ပါတဲ့ချင်းကြီးတော့လူများရှင်ကမစုံကြသေးဘူးမစုံကြသေးဘူးမရောက်ကြသေးဘူးမရောက်ကြသေးကဲအားလုံးပဲမင်္ဂလာပါဒီမနေ့ကမှကျွန်တော်ရဲ့ channel ကနေပြန်လည်ပြီးတော့ကြိုးစိုးလိုက်ပါဆိုတော့ဒီမနေ့မှာတော့မနေ့ကကျင်းပတဲ့ academy စူပေးပွဲမှာတက်ရောက်လာကြတဲ့လူကြီးတွေနဲ့ဝန်ကြီးတွေဒုတိယဘူချူမူကြီးစူဝမ်းတို့ကိုအနုပညာရှင်တွေကလေးစားမှုမရှိဘူးစူပေးမှာလောင်နေတဲ့ကြုံမျိုးမင်း review fan ကိုကျွန်တော်တို့ကြည့်ရမှာပါတယ်ဆိုတော့အဲ့ဒီ video မကြည့်ခင်မှာမနေ့ကမြန်မာနိုင်ငံတဝမ်းရဲ့သတင်းတွေကိုပြန်ပြီးကြည့်အောင်နော်ဆိုတော့မနေ့ကမြန်မာနိုင်ငံတဝမ်းစစ်ကောင်စီတပ်ဖွဲ့84ဦးသေဆုံးတယ်လို့သိရတယ်ကျွန်တော်တို့တော်လိုင်းရေးဖို့တွေက2ဦးကြက်ဆောင်းတော့တယ်လို့ခေတ္တမီဒီယာကဖော်ပြချက်ရသေးတာကိုဆိုတော့အဲ့ဒီနောက်မှာနောက်ထပ်သတင်းကောင်းကမနေ့ကကချင်ပြည်နယ်နှတ်တင်းတပ်စခန်းကို KNA နဲ့ PDF ပူးပေါင်းတပ်မြက်ကယနေ့မှအပိအသက်သိမ့်ပတ်လိုက်ပြီတဲ့နော်ဆိုတော့ဒီမှာဒီစခန်းကိုပေါ့နော်ဒီမှာနော်တွေ့လားဆိုတော့နောက်ထပ်တရင်ကတော့ဒီနေ့ဇန်နဝါရီလအတွင်းမှာစစ်တပ်ဘက်ကဘူမိုးချွတ်အဆင့်အမဘူမိုးအဆင့်ထိအရာရှိစေဦးစစ်မပြင်းတွင်တေဆောင်းပြီးလက်နက်ချက်သူနဲ့အရှင်ဖန်စီခံရသူဘူမိုးချွတ်အဆင့်မှာဘူမိုးအဆင့်ထိ71ဦးရှိတယ်လို့ခေတ္တမီဒီယာပေါ်ပေးကြရသေးတာပေါ့နော်ဆိုတော့ဒီဟာကနေတာတော့မဟုတ်ဘူးနော်နော်ဆိုတော့အဲ့ဒီနောက်မှာဂျမပင်ကတူလိုက်ရဲ့အဖွဲ့များကလက်လော့ RPG များကိုတက်ပွဲအတွင်းစတင်အသုံးပြုလုပ်မယ်လို့သိရတယ်ဗောနော်ဆိုတော့ဒီဟာကဒီမှာတွေ့လားဒီဟာကတူလိုက်ရေးဖို့တွေကတောင်းနှစ်အတွင်းနော်ဒီမှာ RPG တွေထွက်လို့နိုင်တယ်နော်လက်နေငယ်တွေကတော့မပြောလဲတော့နော် RPG တွေတက်ပွဲအတွင်းစတင်လုပ်မယ်ဒီဟာနဲ့မြောင်းနိုင်လို့ဟိုမအားလာတော့ကိုချီမောင်းရတော့မှာတွေ့လားနော်တောင်းနှစ်အတွင်းနဲ့ RPG တော့လက်နေငယ်တွေအဖို့အနေထားချစ်အစင်းရှိရောက်တဲ့ဟာကိုသူတို့တီထွင်တာကတော့သူတို့ရဲ့လော့ဆောင်မှုကတော့လုံးကိုချီးကျူးစရာပဲเนาะဆိုတော့ဒီနေ့ရရှိတဲ့တရင်လေးတွေကိုပြန်ပြီးမျက်ဝေပေးတာဖြစ်ပါတယ်ဆိုတော့အကင်နေပင်ပေးပွေမှာသူ့အပတွေကိုမလေးမစားလုံးလုံးလောင်နေတဲ့ဂျိုမျိုးမီရီဖန်ကိုကျွန်တော်နဲ့တူပြန်ပြီးကြည့်ကြအောင်เนาะပထမဆုံးဟိုအကယ်ဒမီဝင်လေးပြောကြည့်ကြတာပေါ့နော်အကယ်ဒမီမြင်ကွင်းပြောပါဆိုတော့အားလုံးသိရတဲ့အတိုင်းပဲကျွန်တော်တို့ဒီမှာဒီကုတော့ဒီတီမှာထိုင်ကြည့်နေပြီပေါ့နော်အဲဒါတော့မကြည့်ဘူးကျွန်တော်တို့ကတက်မဲ့ချင်ရရှိနိုင်ကွင်းပတ်ချက်လည်းဖြစ်မိထင်ပါတယ်ရရှိနိုင်ကွင်းပို့နိုင်ပေါ့နော်ဆိုတော့ဒီတော့ထိုင်ကြည့်နေကြတဲ့အတိုင်းပဲမင်းသားမင်းမျိုးလုံးနဲ့လာပါဥပမာဆိုကြပါဆိုနာမည်ကျော်မင်းသားရေဆိုလို့ရှိရင်ကျွန်တော်ကပြည်သူမင်းပြောမဲ့ဟာကိုကျွန်တော်တို့ကျွန်တော်တို့လာပါတယ်ဆန်တဲ့ခန္ဓာကိုလာတယ်အောင်ရဲလေးတို့ကတော့လာတယ်နောက်အေးဝင်လို့မြင်းမြတ်တို့ကိုလာပါတယ်ဒီလိုပဲတခြားသောထင်ရှားကြည့်ကြတဲ့မင်းသားတွေပုံမှန်လာပါတယ်မိမိတွေလည်းဒီလိုပဲအေရောချောဆောင်းကတော့လာတယ်ဘုံဘုံရွှေလိုခွခွေးလိုလာတယ်လည်းတွေ့ရတယ်အဲ့လိုပဲနာမည်ကျော်အခြားသောနာမည်ကျော်မိမိတွေလည်းများပြားလာတွေ့ရပါတယ်ဆိုတော့ကျွန်တော်ကတော့ဒီမြင်ကွင်းကြည့်ရတော့ဒါမနစ်ကတဲ့ဆိုင်ပို့ပြီးတော့လူစုံပြီးတော့ပို့ပြီးတော့စနစ်ကြတယ်ပို့ပြီးတိကျတယ်အကယ်ဒမီပွဲပွဲဖြစ်ခဲ့တာတော့တွေ့ရတယ်အဲ့ဒီမှာကျွန်တော်အားမရစိုးရတခုကျွန်တော်ပြပြအောင်မယ်ဂရီပွဲပွဲခင်ဗျားတို့မြင်နေတဲ့ TV screen မှာမြင်နေရတဲ့ဟာရဲ့မမြင်ရတဲ့နောက်ကိုရအကြောင်းတရားအကြောင်းတရားအချို့ကိုကျွန်တော်ပြောပြပါမယ်အဲ့ဒါပါလဲဆိုချားမဟုတ်ဘူးဒီအကယ်ဒမီဘက်ကတော့အလုံးမြင်နေတဲ့ကြွကြုတ်ဘုရားဘုရားကြီးဇိုးဝင်းပေါ့နော်သူကတက်တယ်သူကဘုရားဘုရားကြီးဇိုးဝင်းကဘယ်ချိန်တော့လာလဲဆိုတော့ကျွန်တော်တွေ့တာ6နာရီမထိုးခဲ့ပေါ့နော်9နာရီ55 50လောက်မှာတည်းရဘုရားဘုရားကြီး9နာရီကျွန်တော်9နာရီပေါ့ည9နာရီ55လောက်မှာလည်းကြွကြုတ်ဇိုးဝင်းကရောက်လာတယ်သူရောက်ပြီးတော့သူရောက်လာတဲ့ချိန်ကြီးတော့အလုံးမြင်ရှင်ကမစုံကြသေးဘူးမစုံကြသေးဘူးမရောက်ကြသေးဘူးမရောက်ကြသေးတဲ့အခါကျတော့အလုံးမြင်ရှင်ကမရောက်ကြသေးဘူးနော်အလုံးမီဒီယာတွေကဝိုင်းပြီးတော့ celebrity media တွေဒီ channel တွေက wine life ကို media တွေအမြင်ချင်းမေးကြတော့ဘွဲ့ရဘယ်ချိန်မှစတယ်ဆိုတော့6နာရီခွဲမှာဘွဲ့ရစတယ်6နာရီအဲ့မှာအမှုပညာရှင်တွေကျွန်တော်ကြည့်ရတာအမှုပညာရှင်တွေကလူကြီးတွေကဘုနာတို့ဘုရားဘုရားကြီးစိုးဝင်းပိုင်းတက်ပေးတယ်ဒီလိုခန်းသားမျိုးကလူကြီးတွေကလူကြီးတွေကအစိုးရရောက်နေတာတောင်သူတို့ကမရောက်လာနိုင်တော့တွေ့ရတယ်အချိန်နောက်ကျသလိုလူဟွာဖြစ်သလိုတရားဖြစ်သလိုနောက်ကျတာကိုအများဆုံးတွေ့ရတယ်တော်တော်များနောက်ကျတော့တွေ့ရတယ်သူတို့ celebrity တွေမို့လို့ပဲတမင် stand ထွင်ပြီးတော့နောက်ကျသလားတော့ကျွန်တော်မသိပါဘူးဒါပေမဲ့ stand ထွင်ရလောက်အောင်တည်းကျွန်တော်ထင်တယ် still celebrity ဆိုတာခင်ဗျားတို့ကျွန်တော်နဲ့တာမန်လူရဲ့လူပါပဲပို့ပြီးတော့ထူးခြားနေလူတွေမဟုတ်ဘူးဒါပေမဲ့သူတို့ stand ထွင်နေဆိုရင်တော့ဒါရုံစရာကောင်းပါတယ် stand ထွင်တာမဟုတ်ဘူးတကယ်ပဲကားခက်ခဲတယ်လို့နောက်ကျတာအချိန်လေးတစ်ခုတော့နောက်ကျတာပြင်းစင်နေနောက်ကျတာဆိုရင်တော့မှပဲနိုင်ငံတော်အစ်စ်ပွဲအခမ်းအနားကြီးကိုဒီလိုနောက်ကျတာအချိန်မလေးစားရရောက်တယ်လို့ကျွန်တော်တို့မြင်တယ်အချိန်တိတိကျကျလေးစားနိုင်တာချင်းမရှိတော့ဘူးတူဥပမာဆိုကြပါစို့အဲ့ဒီမှာအကယ်ဒမီထဲမှာဦးအောင်ခိုင်ကအချိန်3ချိန်4ချိန်မကလိုက်ပြီးအလုပ်ရချင်းကိုခေါ်တယ်အခမ်းအနားဝင်မာတော့ဝင်မာတော့ဝင်မာတော့ဆိုတာ6နာရီလောက်ကစပြီးခေါ်တော့တောက်လျှောက်
မဝင်ကြဘူးလူပြန်ရှင်ကြီးအခန်းထဲကိုဝင်ကြဘူးအဲ့လိုအပြင်မှာမီဒီယာလောမကိုဝင်ချင်တာမဟုတ်ဘူးနော်မိတော်အပတို့ကအတင်းလောက်ခန်းလို့အတင်းဝတ်သွားခန်းလို့သွားနေရတဲ့လူတွေလည်းပါတယ်အဲ့ဒီထဲမှာနော်အဲ့ဒီမဟုတ်ရင်အာတချို့လူတွေကြတော့အရန်ကိုတက်ချင်လို့တက်နေတဲ့လူတွေပါမယ်နော်အဲ့ဒီထဲမှာအတင်းမိတော်အပတို့ကအတင်းလောက်ခန်းလို့သွားခန်းလို့သွားနေရတဲ့လူတွေလည်းပါတယ်တရုတ်တို့လည်းတပြည့်လုတ်တယ်အာကျွန်တော်တို့ဗီဒီယိုတွေတော့ရောက်တယ်ကျွန်တော်တို့လည်း view ပါဒါပေမဲ့ကျွန်တော်တို့ကတော့ limit လုတ်ပြီးယူတယ်ကြော်ယူလို့ယူပါဆိုတော့ကိုအောင်ခိုင်ကအချင်းချင်းအချင်းချင်းခါခါအချင်းချင်းခါခါခေါ်နေတော့သူအတန်းတာဝင်သွားမယ်လူမျက်ရှင်ကသူ့ကိုဂရုစိုက်တဲ့ပုံစံနဲ့အင်တာဗျူးမီဒီယာတွေကိုပဲအင်တာဗျူးဖြေနေတာသွားတွေ့ရတယ်ပြီးတော့တော်တော်နဲ့အခန်းထဲကိုဝင်ကြအောင်လူကြီးတွေကအခန်းထဲမှာဝင်ကြီးတွေပြည်တော်စုဝင်ကြီးတွေပြည်တော်စုဒုတိယပုဒ်ကြီးစိုးဝဲလို့ပြည်တော်စုဝင်ကြီးတွေပါဝင်တော်တော်များအကြီးကြီးတွေကအခန်းထဲမှာထိုင်ဆောင်နေရတယ်လူမျက်ရှင်တွေကတော်တော်နဲ့ရောက်မလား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 နဲ့အပြင်မှာမီဒီယာတွေနဲ့ဖြေဖြေရှေ့ကိုမရောက်တော့ဘူးပြီးတော့ပုံစိုးသွားတာကဒလောက်ဟိုကအဲ့လိုပဲထိုင်ဆောင်ခန်းရမယ်အချင်းတွေမိတော်အပါတွေကနော်လေးစားစီရမမကောင်းလားအဲ့ဒါကြောင့်မလေးစားကြရနော်အခဏပွဲရ6နိုင်မှာစမှာမဟုတ်ဝင်ရတော့ဝင်ရတော့လို့အချင်းချင်းခါခါပြောနေတဲ့ဂျားတဲ့ကတောင်ပင်လေတော်တော်များများကနောက်ဆုံး6နိုင်20အစိတ်လောက်မှာရောက်လာရင်ရှိပါတယ်ပြည်ရှင်ရှိပါတယ်ဥမာပြပေါ့ဗျာအာပြည်သူတို့ကျွန်တော်တို့ဇနီးမောင်နှံဆိုလေ6နိုင်အစိတ်လောက်မှာရောက်လာတာကျွန်တော်တွေ့ရတယ်ကျွန်တော်အမြင်ပြောတာနော်ကျွန်တော်နေလိုက်တဲ့နောက်မှာတော့နောက်ထပ်ရောက်လာတဲ့လူကျွန်တော်မသိဘူးကျွန်တော်မျက်စိရှိတဲ့လူတွေကိုဖြတ်သွားတော့ကျွန်တော်မြင်လိုက်ရတော့ကျွန်တော်ပြောတာပါဆိုတော့အခြားလူတွေလည်းရှိပါတယ်ဆိုတော့ကျွန်တော်ကတော့ဘာလို့ဆောက်နေလူကြီးတွေကဆောက်ပါလဲပြောကယ်ရီပေးပွဲရဲ့အချိန်ခါကဒီလိုကတ်သက်တဲ့ကာလရောကြော်လုံးတဲ့အချိန်အောင်အာတတ်မှတ်ထားတဲ့ကာလကြော်လုံးတဲ့အချိန်အောင်လူမျက်ရှင်တွေကနောက်ဆုံးအချိန်ကျမှရောက်လာတယ်ဆိုတော့ကျွန်တော်တော့ကိုယ်ဝင်နေပြောရင်လူမျက်ရှင်တွေအချိန်မလေးစားဘူးကျွန်တော်မြင်တဲ့အချိန်မလေးစားဘူးနှစ်တစ်ကအချိန်မလေးစားဘူးနှစ်ချက်ကဘာလဲဆိုတော့ဒီအခမ်းအနားမှာစောက်ကြိုစောင့်နေကြရတဲ့ဒီဂုံဒီရှိလူတန်းသားများစွာကိုနေစားတောင်းတာပျက်စားမပျက်တော့ပြည့်ရှိမီဒီယာတွေနဲ့ဖြေတဲ့ခါမှာလေမီဒီယာတွေတော်တော်များဘယ်သူ့ကိုမှလေးစားစရာအကြောင်းမရှိဘူးเนาะအဲ့ဒီတည်းမှာပါတဲ့လူတွေကเนาะအဲလေးစားရမယ့်လူတွေမှာပါလို့မလေးစားကြဘူးเนาะဆိုတော့တချို့လူတွေကြတော့အတူပြင်းစေတချို့တွေကြတော့မဖြစ်မနေမတည့်ရလို့ရသူတို့အတွက်အတည်းရှိနေလို့တည့်ရတဲ့လူတွေလည်းရှိနေတဲ့တွေ့ကြောင်းเนาะအမှန်ဆိုလို့ရင်တက်ကိုတက်ချင်တဲ့လူတွေမတက်ချင်ပဲအများကြီးပါတယ်ဆယ်လူရီမီဒီယာရော news media ရောအများပြတ်လာတယ်လာတဲ့ခါမှာမီဒီယာနဲ့ဖြေတဲ့ခါမှာလည်းလူရွေးပြီးဖြေတယ်မီဒီယာရွေးပြီးဖြေတော့လည်းတွတ်တွေ့ရတယ်ဥပမာဆိုကြပါလို့နာမည်ကျော်တဲ့မီဒီယာဆိုချက်ချင်းဖြေဖို့ထူထားပြီးတော့တာမန်မီဒီယာဆိုရှောင်ထွက်သွားတာတွတ်တွေ့ရတယ်ဆိုတော့မျက်နှာလူမျက်နှာလူမျက်နှာရောင်မျက်နှာလိုက်မှုတွေလည်းလူပညာရှင်ချိုးရဲ့မျက်နှာလိုက်မှုတွေတွေ့ရတယ်လူပညာရှင်ချိုးရဲ့ဒီလူပညာရှင်ချိုးရဲ့လူပညာမီဒီယာတွေပေါ်မှာမျက်နှာလိုက်မှုတွေကျွန်တော်တွေ့ရတယ်ဆိုတော့လူပညာရှင်ချိုးရဲ့စိတ်နေစိတ်ဓာတ်ကတော်တော်လေးတော့ဒီပွဲကိုကြည့်ရင်လည်းကျွန်တော်တွေးနေပြီးတော့စိတ်စိတ်ကျွန်တော်တွေးနေပြီးတယ်သူတို့စိတ်နေစိတ်ကြားတယ်အာဝါတင်စရာကောင်းတယ်ပြီးတော့ဟိုနဲ့အပြိုင်မင်းသားမင်းကြီးကိုရှေ့ရဝင်အောင်လို့ငါနောက်ကဝင်မယ်ငါရှေ့အောင်မယ်သူကနောက်ကဝင်မယ်ဆိုတော့ပုံစံမျိုးတွေနဲ့နည်းနည်းလေးအဲ့ဒီလိုအချိုးလေးတွေကိုတော့တွေ့ရတယ်ဆိုတော့ကျွန်တော်ကပုံနဲ့ပြောရင်ခြုံငုံသုံးသပ်ပါလို့ပြောရင်အမှုပညာရှင်တွေကိုပြီးတဲ့အကယ်ဒမီစုပေးပွဲတင်းမှာအချိန်မလေးစားမှုကတော့ကျွန်တော်လေးကျွန်တော်အာဝါပါတယ်အချိန်တော့မလေးစားမှုအချိန်လေးစားမှုတော့မရှိဘူးအခမ်းအနားအစီအစဉ်ကျင်းပတဲ့ဇာတ်ရက်ဇာတ်ရက်မှာအချိန်သတ်မှတ်ထားတာရှိပါလိမ့်မယ်အဲ့တော့စီစဉ်တဲ့ဝန်ကြီးဌာနအနေနဲ့လည်းဒီဟာမျိုးတွေကြလို့ရှိရင်ပြက်ပြက်သားသားလုပ်ဖို့လိုတယ်တို့ချွတ်ရကြတယ်မင်းတို့ကိုတတ်မှတ်ထားတဲ့အချိန်ဗရဏာကြီးအဲ့ဒီအချိန်မှာအခမ်းအနားမရောက်ဘူးတကားပိတ်ပြတော့ဘယ်လိုပြောမလဲမဝင်တော့တော့ပြန်လှည့်ပြန်တော့ဆိုတဲ့ပုံစံမျိုးနဲ့အဲ့လိုရေးဝန်ပြလော့ကြည့်ပါလားလော့ကြည့်ပါလားတက်ရောက်မှတက်မှမဟုတ်အဲတက်မဲ့လူတွေမရှိတော့ဘူးနော်အဲ့ဒီအဲ့လိုလော့ရတာနော်အခုတော့မှအတင်းတက်ခန်းလို့တက်နေရတဲ့လူတွေလည်းပါမှာအဲ့ဒီထဲမှာနော်အဲ့လိုပျော်ပိုးပျော်မဲ့လူတွေလည်းပါမှာနော်အဲ့လိုလော့ကြည့်ပါလားတက်ရောက်မှတက်မှမဟုတ်ဘူးနော်ကျော်မမင်းပြတာလို့ဘလို့လုံးမဲ့လို့ကျွန်တော်နောက်နေကြပြီကြာအဲ့လိုမျိုးပဲနဲ့ဥညာရှင်လို့ကြည့်ပါလို့ကြည့်ပါတော့မရောက်မချင်းပေးတေးပြီးထိုင်ဆောင်ရလာအောင်ကျွန်တော်တင်နေအမှုပညာရှင်တွေကအမှုပညာရှင်တွေကကျွန်တော်တို့တာမန်ပြည်သူတွေလည်းခေါင်းတစ်လုံးပူကြည့်နေတယ်လို့မဟုတ်ပါဘူးမဟုတ်ဘူးသူတို့သိရမှာကအမှုပညာရှင်တွေကသူတို့ကိုအားပေးတဲ့သူတွေကြောင့်ကသူတို့ဒီလိုမျိုးနာမည်ကျော်ကြလာတာမရှိဘူးသူတို့ရဲ့ profession တွေကအမှုပညာလို့သူတို့ကျော်ကြလာတာဖြစ်ပြီးတော့သူတို့ဟာကျွန်တော်တို့အားလုံးကိုလောက်ကျွန်တော်တို့အားလုံးပြည်သူအားလုံးကလောက်ချီဥမော်နေရမယ်လို့မဟုတ်ဘူးလို့ကျွန်တော်ကလည်းထားတယ်။ဟုတ်ကဲ့သူတို့ကလည်းပြည်သူလူထုကလေးစားမှုတက်ချက်လေးစားမှုမရှိဘူး။အဲ့လိုပဲအခမ်းအနားကျင်းပရေးကော်မတီနဲ့သက်ဆိုင်ရာတာဝန်ရှိသူလူကြီးအကြီးအကဲပေါ်မှာလေးစားမှုမရှိဘူးလို့ကျွန်တော်ကကောက်ချက်ချနေတယ်။အဲ့တော့အေးဟုတ်တယ်နော်အမေအပတွေကလုံးဝလေးစားမှုမရှိကြဘူးနော်။အဲ့ဒီတော့မလောက်ချင်းနဲ့ဒီ celebrity တွေဟာရှင်ပြောတိုင်းပြည်မှာအခွင့်အကြောခံတွေလို့ဖြစ်နေတယ်ပြီးတော့ခုနကပြီးတော့အချိန်မလေးစားဘူးပြီးတော့ကိုကိုတန်ဖိုးထားအောင်မှမသိတစ်ဖက်လူကတန်ဖိုးထားအောင်မှမသိဘူးဆိုတဲ့အချက်ကကျွန်တော်ဒီနေရာမှာထင်ရတဲ့မြင်ရတဲ့အချက်ပါအဲ့ဒါကိုတော့ကျွန်တော်အမြင်ပြောပုံမှန်လေးပြောတာအဲ့တော့ဒီအကြောင်း celebrity ကြားလို့စွန့်စစ်ကုန်စိတ်ဆိုးမယ်ကျွန်တော်ခင်မဆိုင်ဘာလို့လဲဆိုတော့ကျွန်တော်ဒီ celebrity အကြောင်းကျွန်တော်ဘာမှကျွန်တော်တို့ဘာမှအကျိုးရှိတာမရှိဘူးကျွန်တော်တို့အကျိုးရှိတယ်နှစ်ချက်က celebrity ကအချင်းချင်းပြောရင် celebrity ကကိုယ့်လည်းပြောရတော့ကျွန်တော်တို့တိုင်းပြည်ရဲ့ဟိုတန်ဖိုးအကြီးအကျယ်ထားမယ်ဂျန်နာရီလားလို့မေးကျွန်တော်တို့မဟုတ်ဘူး
တပည့်တို့ကျွန်တော်တော့မဟုတ်ဘူးကျွန်တော်လေးစားထိုက်တဲ့ပြည့်ချက်ကိုဒီစကလုံးတွေအမရင်းညွှန်ပါဘူးကျွန်တော်စကလုံးတွေပေါ့ကွာလေးစားထိုက်ပါပြည့်ချက်ကြီးအချိန်တိကျတယ်တပည့်တို့ကလေးစားတမိုးထားတယ်ပြီးတော့တတ်မှတ်ထားတဲ့ဟိုစီးမင်းစည်းကမ်းတွေလိုက်နာတယ်ပြီးတော့ဟိုလူတိုင်းစိတ်ပေါ်မှာအားလုံးကတမိုးထားတဲ့စိတ်ဓာတ်တွေမြင်ရတဲ့ပြည့်ချက်တွေ့ရပါတယ်ဒါပေမဲ့ဘယ်သူတွေလို့နာမည်မထွက်ချင်ပါဘူးအဲ့တော့တကြနေထိုင်ရင်ကျွန်တော်လော်ဘီလို့လည်းဒီမှာဆိုလို့ပါဘာမှမပြောဘူးနားမတက်ပါဘူးတို့ကိုတို့သိပါတယ်ရှိပါတယ်လေးစားစရာကောင်းတဲ့အမြင်ရှိပြသက်ရှိပါတယ်ဒါပေမဲ့တချို့လူတွေကအမှုပညာရှင်အဆင်မရောက်ပါဘူးအမှုပညာတမားအဆင်လည်းမရောက်ပါဘူးအမှုပညာဟူသောခေါင်းစဉ်အောက်မှာလောက်ကန်ရှာဖွေစားတော့နေကြသူအဆင်မရှိပါတယ်တချို့ဆိုရင်အဲ့ဒီအဆင်တွေပိုနေပါတယ်โอเคเนาะအခုမြန်မာပြည်မှာလောက်စားနေတဲ့လူတွေလို့ပြောနေပြီเนาะကဲကျော်မင်းမင်းကတော့မြေတော့အခုအမှုပညာရှင်တွေအမေရန်ပိုလာတဲ့လူတွေပြောနေပြီเนาะအမရဆရာမရှိအောင်ပြောနေပြီမင်းတို့ညောမျိုးမင်းကတော့လူကြီးတွေကတော့ညနေ6နာရီတည်းလာဆောင်တယ်ဝင်းကြီးတို့ဆိုညနေ9နာရီဘွဲတွေကလာဆောင်တယ်တော်တော်ဆရာကြီးကြီးတွေတော်တော်များလာဆောင်ရင်လောကသားတွေကတချို့ကြီးကြီးတွေလာဆောင်တယ်ဆိုတော့ဒါပေမဲ့၄စားတံပူထားမှုပိုင်းပြီးတော့တယောက်နဲ့တယောက်အကျောကျင်တို့လိုမောကျင်တို့လိုတွေပိုင်းမှာကျွန်တော်တချို့လူတွေရှိတယ်လူရတွေကတော့တော်တော်လေးကြောက်ရှက်ဖို့တော့ကောင်းပါတယ်မီဒီယာတွေနည်းနည်းလည်းပြောလိုက်ပြောရင်စီကန်လိုက်နာမှုပိုင်းမှာတော်တော်တင်ဝတ်မှုအားနေတာတွေ့ရတယ်ကျွန်တော်အမြင်တော့ပါကျန်တဲ့ဘာလဲအဲ့တွေ့ရတယ်ဘာလို့လဲဆိုတော့မင်းတို့လို့အခုစကန်တော့တယောက်မရှိတော့ဘူးအဲ့ဒီတော့ဘာလို့မရှိနေလဲပြီးအဲ့နေပြီးလဲရတဲ့ဗီဒီယိုတွေကနေပြီးတော့ကြော်ညာကောက်မယ်အဲ့ကြော်ညာကောက်ပြီးတော့အဲ့ကြော်ညာနဲ့တို့ကကြော်ညာကောက်ပြီးတော့အဲ့ကြော်ညာတို့ကိုတို့ကလူပညာရှင်တို့အသင်းဖန်ဆွဲပြီးမှစူးစမ်းတယ်အခြားသူတွေရဲ့အခြားသူတွေကလေးစားမှုမထားဘူးကိုရလို့မှုကိုပဲအခြေပြုပြီးတော့ဘယ်လိုလုပ်ရလဲဆိုတော့ Celebrity Media ချုပ်တယ်တွေ့ရတယ်အဲ့တော့ဘယ်မီဒီယာလဲဆိုရင်မေးရတယ်ကျွန်တော်မှမေးပါတယ်ခင်ဗျားတို့တချို့မီဒီယာသိပါတယ်အဲ့တော့သိပါတယ်သိပါတယ်နော်ပြည်သူအားလုံးကသိပါတယ်တော့တို့ဟိုဘောက်ပြောတာဆိုတော့တယောက်မှလည်းလုပ်အောင်ကိုကိုကိုလည်းမလုပ်အဲ့ဒါပေါ့နားပေါ့နော်အဲ့ဒီတင်အဲ့မှာပြီမှာရှိနေတဲ့မီဒီယာတွေရောခုအာ online ပေါ်မှာမေးရတက်လာနေတဲ့အနုပညာရှင်တွေရောနော်အမင်းပြောတာကအကောင်လုံးမှန်ပါလေဆိုတော့အာဒီနေ့ကတော့ဂျုံမမင်းကသူ့ရဲ့အပတွေကိုအနုပညာရှင်တွေကမလေးမစားလှုပ်နေလို့လောင်နေတဲ့ဗီဒီယိုဖိုင်ကိုကြည့်ရတာဖြစ်ပါတယ်ပေါ့ဆိုတော့အာဒီမှာပြီးကချင်းတွေကိုတော့ကျွန်တော်လည်းမကြည့်ရဘူးဆိုတော့ဘာမှမသိဘူးဂျုံမမင်းပြောတဲ့အတန်းဖြစ်ပါပဲလို့ကျွန်တော်ထင်ပါတယ်ဆိုတော့ဒီနေ့ကတော့ဒီလိုနဲ့ပဲအဆုံးသတ်ပဲကျွန်တော်ရဲ့ဗီဒီယိုလေးကိုအာအဆုံးထိကြည့်ရှုအပေးတို့အလုံးကျွန်တော်တို့အလုံးကိုကြိုးတင်ပါတယ်